Compromise နဲ့ကျွန်တော်တို့ Rice နဲ့တွဲမယ်ပေါ့နော်အဲ့အတွဲကဒါမှမဟုတ် Zuiman နဲ့တွဲမှာလားဒါမှမဟုတ် Guimaraes ကိုဘယ်လိုထားနေတာလဲ Odigat နေရာမှာထားနေတာလားကိုချင်းကြီးရောအဲ့ကွန်းလေတော့သူ Guimaraes နဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲပေါ့ Guimaraes ကိုခေါ်နေတဲ့အဓိကသူတို့လိုချင်တဲ့ဟာကလက်ရှိသူတို့ဟိုဒါအလွယ်ပဲအားလုံးပြောနေကြသလိုပေါ့အာဒီတာကလက်ရှိချန်ပီယံဖြစ်သွားပြီချန်ပီယံဖြစ်ဖူးပြီးတဲ့နီးပြတယောက်ဖြစ်သွားပြီအာဆင်နယ်ထဲမှာလည်းချန်ပီယံအတွေ့အကြုံရှိသွားပြီအာဆင်နယ်အသင်းသားတွေကအရင်တော့ချန်ပီယံအတွေ့အကြုံမရှိဘူးသူတို့တခုခုဆိုရင်ဒီချန်ပီယံမဖြစ်သွားလွဲသွားမှာကိုစိုးရိမ်နေအဲ့ဒီမလိုတဲ့ PR တွေအရန်များနေတယ်အဲ့တော့အခုအသင်းသားတွေလည်းချန်ပီယံအတွေ့အကြုံရှိသွားပြီနီးပြလည်းချန်ပီယံရဘူးပြီးသွားပြီဆိုတော့ဂွာဒီယိုလာလည်းမရှိတော့ဘူးကလော့ကလည်းရှေ့နှစ်တည်းကမရှိတော့ဘူးဆိုတော့လက်ရှိထဲမှာဆိုရင်အာနီစလော့လည်းအခုဒါပူပူနေနေယူပေးထားတဲ့နီးပြလည်းမရှိတော့ဆိုတော့ဟုတ်တယ်နော် Premier League Champion ဖြစ်ပူးတဲ့နီးပြအာဒီတာပဲရှိတော့တယ် sustain ထပ်ပြီးတော့ဆွဲဆက်နိုင်ဖို့အတွက်က Guimaraes လို့အတွေ့အကြုံလည်းရှိပြီးသားအသင့်သုံးပြီးတော့ fighting spirit အရန်ကောင်းတယ်နိုင်လူစိတ်အရန်ကောင်းတယ်လိုအပ်ရင်ဟိုဘယ်လိုပြောမလဲခက်ကြမ်းကြမ်းကစားလိုက်ဖို့လည်းဝင်မလေးဘူးအမြဲတမ်းမင်းသားဖြစ်ချင်နေတယ်သူတို့တချို့ကစားသမားတွေကြတော့ပြိတ္တအမုန်းမခံချင်ဘူးလုံးဝအချစ်ခံချင် Guimaraes လို့ကစားသမားမျိုးကြသူ့အသင်းအတွက်ဆိုရင်သူဘာမှမဆိုလုပ်မဲ့ကစားသမားကို့အသင်းပြိတ္တတွေအတွက်ကြတော့အဲ့လိုဟိုအရင်တော့ကျွန်တော်ရှိပါတယ်ရှာခါလို့ဆိုရင်နှလုံးသားလူပိုက်ကြီးကို့အသင်းအတွက်ဆိုရင်ကြမ်းရမ်းတင်လည်းရမ်းမယ်ချတင်လည်းချမယ်အဲ့လိုကစားသမားမျိုးအဲ့တော့အဲ့လိုကစားသမားမျိုးကလည်းအောင်မြင်နေတဲ့အသင်းမှာလိုတယ်ဗျဟုတ်အမြဲတမ်းကျွန်တော်တို့အရာတိုင်းမှာဟိုဘောင်နဲ့စီးနဲ့ကန်းနဲ့ပဲအဲ့လိုမျိုးအရန်နူးညံ့တိမ်မွေ့စွာနဲ့စီကန်းနေနဲ့ discipline တိုင်းသွားနေလို့တော့မရဘူးပေါ့နော်အခု Declan Rice ဆို Zuiman တို့ okay ပြီဒါပေမဲ့သူတို့နေရာမှာကျွန်တော်နောက်တစ်ခုမြင်တာကတော့ Declan Rice ရဲ့ hamstring ဒဏ်ရာကြောင့်ပြီးခဲ့တဲ့ယာဒီကုံတွေကအဲ့ဒီပြဿနာရှိနေတာ Declan Rice ကယာဒီကုံတွေကဒဏ်ရာရခြင်းလိုက်မရခြင်းလိုက်ရအောင်သူတို့ယာဒီကုံကြီးရအောင်မဖြစ်မနေသုံးသွားတယ်ဒီ World Cup မှာလည်းအင်္ဂလန်မှာလည်းအဲ့ဒီဒဏ်ရာကြောင့်ပဲသူ့ကိုပွဲချင်းပြီးမသုံးနိုင်ဘူးအဲ့တော့လာမယ့်ယာဒီမှာလည်းအဲ့ Declan Rice ရဲ့ hamstring ဒဏ်ရာသာဒုက္ခပေးမယ်ဆိုရင် Declan Rice က Arsenal မှာလုံးဝ untouchable player ထိလို့မရတိုးလို့မရ तू မပါဘူးဆိုအဲ့ကွင်းလေကလုံးဝပြုတ်ဆင်းသွားတယ်အဲ့ဝင်ရိုးကလုံးဝကျိုးသွားတယ် Zuiman ကလည်းအဲ့ဒီဟာဘလုံးဝတောက်မခံထားနိုင်အဲ့တော့နောက်ထပ် Declan Rice လိုမျိုးကွင်းလေကနေမာမမတ်နဲ့အသင်းကို lead လုပ်ပေးနိုင်မယ်ကစားမတယောက်က Guimaraes ကကြောက်အဲ့ရတယ် Newcastle တသင်းလုံးကို तू စပြီးတော့ထန်းတင်နဲ့မောင်းနေနဲ့ Tonali တို့ Joelinton တို့နဲ့ပေါင်းဆက်ပြီးတော့အဓိက driving force က तू လုံနေတာဆိုတော့အဲ့ဒါတွေကြောင့်ကျွန်တော်ထင်ပါတယ် Guimaraes လိုကစားမမျိုးဒါပေမဲ့ Arsenal လို point of view ကနေကြည့်မယ်ဆိုတော့ Guimaraes လိုမျိုးအတွေ့အကြုံရှိပြီးသားကစားမကို80လောက်နဲ့80ဆိုတာလက်ရှိဈေးကွက်ပေါက်ကြီးကိုပြောတာဆိုချင်တာအဒန်ဝါတန်တို့ LS score တို့လည်းအခုဒါ LS score ကတော့အဲ့လောက်မတောင်းပါဘူး80 80အဲ့လောက်ပေါက်တယ်အဒန်ဝါတန်ဆို100တောင်းတယ် Elliot Anderson 118တန်းတောင်းတယ်လက်ရှိဈေးကွက်မှာဖြစ်နေတဲ့ဖောင်းပွားမှုအနေထားနဲ့ Guimaraes လိုမျိုးကစားမမျိုး80ချိန်မှဒီလောက်ကတော့သုံးပါပဲဒီလို quality ရတော့မှာအဲ့လိုမသုံးချင်ဘူးဆိုရင်30 35လောက်နဲ့ကဒီလို quality မရတော့အတွေ့အကြုံမရှိတဲ့ဟို B class လောက်ပဲရတော့မယ် A+ တွေပဲမရတော့ A+ level ကြီးကိုတန်း80လောက်နဲ့ရမယ်ဆိုရင်တော့ Arsenal point of view ကနေမစိုးဘူးဒါပြီးတော့စစ်မျက်နှာအားလုံး Champions League လည်းဒီရာသီမှာအများကြီးမျှော်လင့်ခြင်းနဲ့ Premier League ကိုလည်းဆက်ပြီးတော့ Champions League ကာဝယ်ခြင်းနဲ့ဆိုတော့ဒီလို mega transfer တွေကလိုတယ်